င်္ဂလာပါရှင် VOA TV သတင်းအစီအစဉ်ကကြိုဆိုပါရစေ VOA TV အစီအစဉ်လေးကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်နိုင်ငံရှိနိုင်ငံကနေ American ပြည်ထောင်စုထဲဝင်ရောက်မဲ့သူတွေကိုကန့်သတ်ထားတဲ့အမိန်တက်တန်တိုးတာကို American သမ္မတ Donald Trump လက်မှတ်ရေးထိုးလိုက်ပါ American အားကစားအသင်းတွေကရာနဲ့ချီတဲ့ကစားသမားတွေနီးပြဆရာတွေသမ္မတ Donald Trump ပြောခဲ့တာကိုစန့်ကျင်ပြီးဘောလုံးပွဲမစတင်ခင်နိုင်ငံတော်သချင်းတီဆိုတဲ့အချိန်မှာဒုထောက်ဆန္ဒပြခဲ့ကြပါတယ်မော်တော်မျိုးနဲ့ရဲဘော်ကြခြေရွာအနီးမှာ ERSC အစွန်းရောက်ကျမ်းပတ်သမားတွေတိုက်ခိုက်တပ်ဖြတ်တာခံခဲ့ရတဲ့ဟိန္ဒူဘာသာဝင်တွေရဲ့ယူလောင်40ကျော်နဲ့မြေချင်းတွေကိုရှာဖွေတွေ့ရှိခဲ့တဲ့အကြောင်းတခိုင်ပြည်နယ်ရဲတပ်ဖွဲ့ဝင်တွေက VOA ကိုပြောပါတယ်အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်နိုင်ငံရှိနိုင်ငံကခီးသွွားတွေအမေရိကန်ပြည်ထောင်စုအတွင်းဝင်ရောက်ခွင့်အပေါ်ကန့်သတ်ချက်တွေပြဋ္ဌာန်းလိုက်တဲ့ခီးသွွားလာခွင့်တားမြစ်မှုပြင်ဆင်ချက်ကိုမနစ်တနင်္ဂနွေနေ့ကအမေရိကန်သမ္မတဒေါ်နယ်ထရမ့်လက်မှတ်ရေးထိုးထုတ်ပြန်လိုက်ပါတယ်။ဒီကန့်သတ်ချက်တွေကအောက်တိုဘာလ18ရက်နေ့ကနေစတင်တည်ရောက်မှာဖြစ်ပြီးချက်၊အီရန်၊လေးဗီးယား၊မြောက်ကိုရီးယား၊ဆီးရီးယား၊ဗင်နီဇွဲလားနဲ့ယီမန်နိုင်ငံတွေကပြည်သူတွေအပေါ်တည်ရောက်မှုရှိမှာပါ။အကြမ်းဖက်ဝါဒနဲ့ဒီတခြားကိစ္စရတွေမှာအမေရိကန်နဲ့သတင်းအချက်လက်မျှဝေဖို့နိုင်ငံသုံးနိုင်ငံကငင်းဆန်ခဲ့တယ်လို့အမေရိကန်အစိုးရတာဝန်ရှိသူတွေကပြောပါရယ်မွတ်စလင်အများစုနေထိုင်ရာနိုင်ငံ6ခုကလူတွေကိုပြည်ဝင်ခွင့်ယာယီကန့်သတ်မိတ်ကရက်ပေါင်း90ပြည့်ပြီးတက်တန်းကုန်သွားပြီးနောက်မိနစ်တနည်းငွေနဲ့နောက်ပိုင်းမှာအခုတင်ညာချက်တွေထွက်ပေါ်လာတာပါအမေရိကန်သမ္မတထရမ့်ကတော့နိုင်ငံနဲ့ပြည်သူတွေရဲ့လုံခြုံရေးနဲ့အကျိုးစီးပွားတွေကိုကာကွယ်ရမှာဖြစ်ကြောင်းသူ့ရဲ့တင်ညာချက်တွေမှာပြောဆိုထားပါရယ်အသေးစားစီစဉ်ထားပြီးပြင်းထန်တဲ့ဒီတားမြစ်ချက်တွေဟာဆိုရင်လုံခြုံရေးမြင့်တင်နိုင်ရေးအမေရိကန်နဲ့အတူလက်တွဲဆောင်ရွက်ကြဖို့နိုင်ငံခြားအစိုးရတွေကိုသတင်းစကားပေးလိုက်တာဖြစ်တယ်လို့လည်းသမ္မတထရမ့်ကပြောပါရယ်ခီးသွွာလာခွင့်တားမြစ်ချက်တစ်ထဲမှာဆူဒန်ကိုတားမြစ်နိုင်ငံစီရင်ကနေပယ်ဖျက်ပေးလိုက်ပြီးချက်ဗင်နီဇွဲလားနဲ့မြောက်ကိုရီးယားနိုင်ငံတွေကိုထပ်ပေါင်းလိုက်တာဖြစ်ပါရယ်ရှင်အမေရိကန်နိုင်ငံမှာဒီအမျိုးသားဘောလုံးအကစားအဖွဲ့ချုပ်ကအရာနဲ့ချီတဲ့ကစားသမားတွေ၊နီးပြတွေနဲ့အသင်းပိုင်ရှင်တွေဟာသမ္မတဒေါ်နယ်ထရမ့်ပြောခဲ့တာကိုစန့်ကျင်တဲ့အနေနဲ့ဘောလုံးပွဲစတင်တဲ့နိုင်ငံတော်သချင်းသီဆိုစင်မှာဒုထောက်ဆန္ဒပြခဲ့ကြပါတယ်။ NFL လို့အတူကောက်ခေါ်တဲ့ဒီဘောလုံးအဖွဲ့ချုပ်အနေနဲ့မိနစ်တနည်းငွေနဲ့ဘောလုံးပွဲအစနိုင်ငံတော်သချင်းသီဆိုရမှာပုံမှန်လုပ်နေကြအမတရအယိုးအသေးပေးတာမဟုတ်တော့ပဲဒုထောက်လက်ချင်းချိတ်ပြီးလူနည်းစုတွေအပေါ်ခွဲခြားမှုတွေကိုဆက်ပြီးဆန့်ကျင်ဆန္ဒပြခဲ့ကြတာပါတနင်္ဂနွေနေ့မတိုင်ခင်ကတည်းကဒီအားကစားသမားအဖွဲ့ငယ်လေးတစ်ဖွဲ့ကဆန္ဒပြမှုကိုစတင်ခဲ့တာဖြစ်ပြီးခုလိုဒုထောက်ဆန္ဒပြတဲ့ရည်ရွယ်ချက်ကအမေရိကန်နိုင်ငံအတွင်းအာဖရိကန်နယ်ပယ်အမေရိကန်နိုင်ငံသားတွေကိုရဲတွေကရဲရဲစစ်စစ်လှုပ်တာအပါအဝင်လူနည်းစုတွေပေါ်မတရားခွဲခြားဆက်ဆံနေတာတွေကိုလူအများသိလာအောင်လှုပ်ဆောင်တာဖြစ်ပါတယ်ပြီးခဲ့တဲ့တောက်ကြနေ့ကပြုလုပ်တဲ့သမ္မတထရမ့်လူမှုဟောပြောပွဲတစ်ခုအတွင်းခုလိုဆန္ဒပြသူတွေကိုဘောလုံးအဖွဲ့အသင်းချုပ်ကနေထုတ်ပြဖို့ပြောကြားခဲ့ပေမဲ့သူပြောခဲ့တာကိုအာခံတဲ့အနေနဲ့အရင်တစ်ပတ်အထိဒီအားကစားသမားအဖွဲ့ငယ်လေးကဒူးထောက်ဆန္ဒပြရာကနေအခုရာနဲ့ချီတဲ့အထိဆန္ဒပြလာကြတာပါ NFL ဘောလုံးအဖွဲ့ချုပ်ကတော့သမ္မတထရမ့်အနေနဲ့အခုလိုပြောခဲ့တာကသွေးကွဲစေတဲ့စကားမျိုးဖြစ်ကြောင်းဒီဒူးထောက်ဆန္ဒပြမှုစလုပ်လာသူအများစုဟာလူမဲအားကစားသမားတွေဖြစ်ပြီးသမ္မတအနေနဲ့သူတို့ရဲ့ယုံကြည်ချက်ပေါ်လေးစားမှုပြဖို့ပြဲကွဲခဲ့တယ်လို့ဝေဖန်ပြောဆိုလိုက်ပါတယ်ရှင်ရခိုင်ပြည်နယ်မောင်တော်မြို့နယ်ရဲဘော်ကြခြေရွာအနီးမှာ ARS အစွန်းရောက်အကြမ်းဖက်သမားတွေတိုက်ခိုက်တပ်ဖြတ်ခံခဲ့ရတဲ့ဟိန္ဒူဘာသာဝင်ရုပ်လောင်း55လောင်းကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကတွေ့ရှိထားတဲ့အကြောင်းနဲ့ပျောက်ဆုံးနေသူ63ယောက်ရှိနေတဲ့အကြောင်းရခိုင်ပြည်နယ်ရဲမှူးကဒီ VOA ကိုပြောဆိုလိုက်ပါတယ်ရခိုင်ပြည်နယ်ဘူသီတောင်နဲ့မောင်တော်ဒေသတွေမှာဩဂုတ်လ25ရက်နေ့ကအလုံးကျုံရေးကင်းစခန်း30ကျော်ကို ARS လို့ခေါ်တဲ့အကြမ်းဖက်သမားတွေဝင်ရောက်တိုက်ခိုက်မှုရဲ့နောက်ဆက်တွဲဖြစ်ရခိုင်ပြည်နယ်အတွင်းပဋိပက္ခတွေတကြော့ပြန်ဖြစ်ပေါ်ခဲ့တဲ့အကြမ်းဖက်မှုအစပိုင်းမှာမွတ်စလင်လက်နက်ကိုင်အဖွဲ့တွေကတပ်ဖြတ်ခဲ့တာဖြစ်ကြောင်း Reuters သတင်းမှာဖော်ပြထားပါတယ်။တနင်္ဂနွေနေ့ကထုတ်ပြန်တဲ့တမတော်ကာကွယ်ရေးဦးစီးချုပ်ရုံရဲ့ကြေညာချက်မှာတော့ ARS is အစွန်းရောက်ဘင်္ဂလီအကြမ်းဖက်သမားအင်အား300ခန့်ဝင်ရောက်လာပြီးအဲ့ဒီရဲဘော်ကြခြေရွာရှိအမျိုးသားအမျိုးသမီးအယောက်100လောက်ကိုဖန်စီခေါ်ဆောင်သွားခဲ့ကြအောင်အဲ့နောက်ရွာနီးမှာပဲအကျန်းဖက်သမားတွေကအမျိုးသားအမျိုးသမီးအားလုံးနှိပါကိုရရဲစစ်စစ်တပ်ဖြတ်ခဲ့ပြီးအမျိုးသမီး၈ဦးကိုအစ္စလမ်ဘာသာနဲ့ဝင်ခိုင်းပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုဖန်စီခေါ်ဆောင်သွားကြအောင်စစ်တွေမြို့မှာထွက်ပြေးတန်းရှောင်နေတဲ့ရဲဘော်ကြီးရွာသားဟိန္ဒူဘာသာဝင်ကုညီရေးခေါင်းဆောင်ဦးနီမော်ရဲ့ပြောကြားချက်ကိုကိုးကားပြီးထုတ်ဖော်ထားပါတယ်ဒီဆုံးသူတွေထဲက20ဦးဟာအမျိုးသမီးတွေဖြစ်ပြီးကျန်10ဦးကတော့အမျိုးသား2ဦးနဲ့အသက်10နှစ်အောက်ယောက်ျားလေးကလေးငယ်တွေဖြစ်တယ်လို့ဖော်ပြပါတယ်။မြန်မာသမ္မတရုံးပြောခွင့်ရဦးစော်ထဲကတော့ဒီလူတွေကိုဘသူတွေကတပ်ဖြတ်တယ်ဆိုတဲ့ထင်မြင်ချက်ပေးဖို့ညှင်းဆိုခဲ့ကြောင်း Reuters သတင်းမှာဖော်ပြထားပါတယ်ရှင်။
ရွှေဝါရောင်တော်လန်ရေးဆယ်နှစ်ပြည့်အထိမ်းအမှတ်ဖြစ်ရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာဟုတ်ပြုဆူတောင်းပွဲတွေအခမ်းအနားတွေကျင်းပခဲ့ပါတယ်။ရန်ကုန်မြို့မှာတော့ရွှေဝါရောင်သံဃာတော်တွေနဲ့ပြည်သူတို့ကျေးသွန်းဖျားကနေရွှေတဂုံဖျားပေါ်ကိုမြေတားဖို့ခြိတက်ပြီးဟုတ်ပြုဆူတောင်းခဲ့ကြပါတယ်။ဒီကနေ့နေ့လယ်ပိုင်းမှာတော့ရွှေဝါရောင်သံဃာတော်တွေနဲ့ပြည်သူတို့ကိုကြိုတင်ခွင့်ပြုချက်မယူလို့ဆိုပြီးရွှေတဂုံဖျားပေါ်တက်ခွင့်မပေးဘဲတကားပိတ်ထားခဲ့ပါသေးတယ်။နောက်ပိုင်းမှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကနေဒီလူမှုရေးရာဝန်ကြီးဦးနိုင်ငံလင်းကရွှေဝါရောင်ဆရာတော်တွေနဲ့လာရောက်ညှိနှိုင်းပြီးရွှေတဂုံစေတီတော်ပေါ်တက်ရောက်ခွင့်ရရှိခဲ့တာလည်းဖြစ်ပါတယ်။ရွှေဝါရောင်ဆယ်နှစ်ပြည့်ဝတ်ပြုဆုတောင်းပွဲကိုလာရောက်တဲ့ဦးဆောင်ဆရာတော်အရှင်ဦးစနာသီရိကတော့အုပ်ချုပ်ရေးဘိုင်းတွေမှာလက်ရှိအစိုးရတည်လက်ထက်မှာအပြည့်အဝမရရှိသေးဘူးလို့ကောက်ချက်ချလိုက်ပါတယ်။နိုင်ငံရေးတက်ကြွလှုပ်ရှားသူတူဖြစ်တဲ့ဒေါ်စုစုနွေကတော့ရွှေဝါရောင်တော်လန်ရေးအရေးခင်းကနေလက်ရှိအယတအစိုးရအစ်တစ်ခုဖြစ်ပေါ်လာစေခဲ့တဲ့တွန်းအားတစ်ခုဖြစ်တဲ့အတွက်ရွှေဝါရောင်တန်ဃာတွေကိုဥပဒေအရပါကူညီစောင့်ရှောက်မှုတွေရှိစေခြင်းနဲ့လို့ပြောပါရရှင်ဂျမနီအထွေထွေရွေးကောက်ပွဲမှာလက်ရှိဝန်ကြီးချုပ်အင်္ဂလာမာခဲဟာ၄ချိန်မြောက်တက်တန်းအတွက်ထပ်ပြီးအနိုင်ရရှိသွားပါတယ်။လွန်ခဲ့တဲ့၃လမှာမဲဆွယ်စီရင်ပွဲစတင်ကြတဲ့ကဒီလိုရက်လာထွက်ပေါ်လာမယ်ဆိုတာကိုတော့ခံမှန်းထားခဲ့ပြီးသားပါ။ဒါပေမဲ့လည်းဝန်ကြီးချုပ်မာခဲရဲ့အာဏာရခရစ်ယာန်ဒီမိုကရက်ပါတီဟာခံမှန်းခဲ့တာတဲ့မဲအရေးအတွက်ရွတ်သွားပြီးလက်ရဇွန်ပါတီကတော့ခံမှန်းထားတာတဲ့မဲအရေးအတွက်ပိုရခဲ့တာပါ။ဝန်ကြီးချုပ်မာခဲရဲ့အာဏာရခရစ်ယာန်ဒီမိုကရက်တစ်ယူနီယံနောက်မိတ်ဖက်ပါတီ Christian Social Union ပါတီတို့ကတရားဝင်မဲရလာရဲ့33ရာခိုင်နှုန်းကိုရရှိခဲ့တာပါ။ဒါကြောင့်လဲအင်္ဂလာမာခဲဟာဒုတိယကမ္ဘာစစ်ပြီးတဲ့နောက်ပိုင်းသက်တမ်း၄ချိန်ဆက်တိုက်ရွေးကောက်ခံထားရတဲ့ဝန်ကြီးချုပ်၃ဦးထဲကတူအပါဝင်ဖြစ်လာမှာပါ။အာနာယ CDU နဲ့မိတ်ဖက် CSU တို့ကမဲရလာရဲ့36ရာခိုင်နှုန်းကနေ39ရာခိုင်နှုန်းကြားအရနိုင်မယ်လို့ခန့်မှန်းထားခဲ့ကြတာပါ။CDU ပါတီရတဲ့မဲရည်အတွက်ကနဲသွားပြီးဂျမနီနိုင်ငံရဲ့အငင်းပွားပွဲလက်ရဇွန်းလူအများကြိုက် Alternative for Germany လို့ခေါ်တဲ့ AFD ပါတီကခံမှန်းထားတာတဲ့မဲပိုရသွားတာပါဝန်ကြီးချုပ်မာခဲကတော့ AFD ကိုထောက်ခံကြတဲ့မဲဆန္ဒရှင်တွေရဲ့ထောက်ခံမှုကိုပြန်ရဖို့အတွက်သူတို့ရဲ့စိုးရိမ်ချက်တွေကိုလစ်လာဆောင်ရွက်သွားမယ်လို့ပြောဆိုခဲ့ပါတယ်ရှင်အီရန်နိုင်ငံတွင်ကတန်းနဲ့ချီတဲ့ကက်လူနည်းစုတွေအနေနဲ့လွတ်လပ်ရေးယူသင့်မယူသင့်လူမှုဆန္ဒခံယူပွဲမှာဒီကနေ့မဲပေးကြပါတယ်။အီရန်နိုင်ငံနဲ့အီရတ်အိမ်ကြီးချင်းနိုင်ငံတွေပြီးတော့ဒီအမေရိကန်နိုင်ငံဘက်ကဒီကက်လူမျိုးစုဒေသမှာလွတ်လပ်ရေးပေးဖို့ကန့်ကွက်ထားတဲ့ကြားကပဲလွတ်လပ်ရေးယူဖို့အတွက်အများစုထောက်ခံကြဖို့ရှိတယ်လို့ခန့်မှန်းချက်တွေထွက်ပေါ်နေပါတယ်။အီရတ်နိုင်ငံအရှေ့မြောက်ပိုင်းမှာတပွဲတစ်ပြည့်ကိုပိုင်အုပ်ချုပ်ရေးရထားတဲ့ဒီကက်ဒေသရဲ့သမ္မတမဆွတ်ဘာဇနီကတော့လူ9သန်းလောက်အရေးအတွက်ရှိတဲ့ဆန္ဒမဲပေးနိုင်သူတွေကိုငြိမ်းချမ်းစွာဆန္ဒမဲပေးကြဖို့တိုက်တွန်းထားပါတယ်။ကတ်ဒေသမြို့တော်အိုက်ဘဲလ်မှာမနစ်တနင်္ဂနွေနေ့ကသတင်းစာရှင်းလင်းပွဲလုပ်ရမှာတော့သမ္မတကအရင်ခါသေးတဲ့အတွေ့အကြုံတွေကိုထပ်မခံစားရအောင်လွတ်လပ်ရေးယူမှဖြစ်မယ်လို့သူတို့ဆုံးဖြတ်ထားကြောင်းအီရတ်နဲ့တွဲနေခဲ့တာကဆုံးရှုံးမှုတွေသာကြုံခဲ့ရကြောင်းအခုအချိန်အနေတိုင်းဆက်မသွားခြင်းလို့အကြောင်းထုတ်ပြောခဲ့ပါတယ်။ဒီလူမှုဆန္ဒခံယူပွဲတဝင်းရလကိုအင်္ဂါနေ့မှာကျင်းညာမှာပါ။ဒီရလမှာလွတ်လပ်ရေးရဖို့ဘက်ကနိုင်ခဲ့ရင်တောင်ချက်ချင်းလွတ်လပ်ရေးကြေညာဖို့အနေအထားမရှိသေးပဲတည်တံ့ခွဲနေနိုင်ဖို့ညှိနှိုင်းဆွေးနွေးမှုတွေအတွက်ပထမအဆင့်ကိုစတင်ဖို့သာရှိပါသေးတယ်ရှင်။အမေရိကန်ပြည်ထောင်စုတောင်ပိုင်းတနစ်ဆီပြည်နယ်အတွင်းမှာရှိတဲ့ဖျားချောင်းတစ်ခုမှာမနစ်တနင်္ဂနွေနေ့ကအဝတ်ပြုပွဲပြည်ပြချင်းမှာပဲမျက်နှာဖုံးဆုတ်တနတ်သမားတို့ကဝင်ရောက်ပစ်ခတ်ခဲ့တာကြောင့်လူတအုသေဆုံးခဲ့ပြီး9ဦးထိခိုက်ဒဏ်ရာခဲ့ပါတယ်။ပြည်နယ်မြို့တော် Nashville နဲ့16မိုင်အကွာလောက်မှာရှိတဲ့ Antiro လူမှုအတိုင်းဝိုင်းအတွင်း Barnett Chapel Church of Christ ဖျားကျောင်းကားရနားရနေရာမှာရှိနေတဲ့အမျိုးသမီးတဦးကိုတနတ်သမားကတေတဲ့အထိပြစ်ခတ်ခဲ့တယ်လို့ Metro Nashville ရဲဌာနပြောခွင့်ရကပြောပါရယ်အဲ့နောက်မှာတော့တနတ်သမားကဖျားကျောင်းထက်ကိုဝင်ပြီးတော့ဖျားကျောင်းတက်ရောက်လာသူတွေကိုစတင်ပြစ်ခတ်ခဲ့ပါရယ်ဖျားကျောင်းအကျိုနဲ့တနတ်သမားတို့ထိတ်တဲရင်ဆိုင်မှုဖြစ်ခဲ့တဲ့ရုံရင်းဆန်ခတ်ဖြစ်မှုအတွင်းမှာပဲတနတ်သမားဟာမတော်တဆသူ့ရဲ့ဘဲဘက်ရင်အုပ်ကိုတနတ်နဲ့ပြန်ပြစ်မိခဲ့လို့ရဲဌာနပြောခွင့်ရကပြောပါရယ်တနတ်သမားဟာအသက်25နှစ်အရွယ်အီမန်နျူအယ်ခီရီဂါဆမ်ဆန်ဖြစ်ပြီးဆူဒန်ကနေအမေရိကန်မှာတရားဝင်နေထိုင်ခွင့်ရထားသူဖြစ်ပါတယ်တနတ်သမားကိုဒေသန်ဒရတ်ဆေးရုံမှာဆေးကုသမှုပေးခဲ့ပြီးတော့ရဲစခန်းအချုပ်ခန်းထဲမှာချုပ်နှောင်ထားပါတယ်လူတယောက်တည်သွားတဲ့လူသက်မှုနဲ့သူ့ကိုတရားစွဲဆိုသွားမှာဖြစ်ပါရယ်ရှင်အင်ဒိုနီးရှားနိုင်ငံဘာလီကျွန်းပေါ်က Mount Agung မြေတောင်ဟာအထိမ်ရွေးထားပြီးပောက်ကွဲနိုင်တာကြောင့်မြေတောင်ရှိရာဒေသတဝိုက်မှာနေထိုင်ကြတဲ့လူပေါင်း 9,000 နီးပါးဘေးလွရာကိုရွှေ့ပြောင်းကြရတယ်လို့အင်ဒိုနီးရှား BNDS ဆိုင်ရာတာဝန်ရှိသူတွေကပြောပါရယ်။ဘာလီကျွန်းပေါ်ကမြေတောင်နဲ့ဝေးရာအစွန်ဖျားနေရာတွေစီကိုလူတွေရွှေ့ပြောင်းခိုလုံနေကြတယ်လို့တချို့ဆိုရင်လည်းဘာလီကျွန်းနဲ့နေတဲ့ Lombok ကျွန်းဘက်ကို
ခက်ကျော်ရွှေ့ပြောင်းသွားကြတယ်လို့ BNI ရဲ့တက်တာ Shop Boy Agency ပြောခွင့်ရသူကတနင်္လာနေ့မှာပြောပါတယ်။ထင်ပေါင်း50ကျော်အတွင်းမှာပထမကြိမ်ဖြစ်တဲ့ Mount Argan မီးတောင်ပေါက်ကွဲမှာကိုလူတွေစိုးရိမ်နေကြတာပါ။ကမ္ဘာလက်ခီးသွားဧည့်သည်တွေနဲ့ဒေသခံတွေအနေနဲ့မီးတောင်ဝမြင်းကလေးလှုပ်ခတဲ့တွေကြားရတဲ့နေရာတွေကနေ12ကီလိုမီတာပတ်လည်အထိခီးသွားစခန်းချတာတွေတောင်တက်တာလမ်းလျှောက်တာတွေကိုရှောင်ရှားကြဖို့အာဏာပိုင်တွေကတတိပေးထားပါတယ်။1963ခုနှစ်ကနေ1964ခုနှစ်အတွင်း Mount Argan မီးတောင်ပောက်ကွဲမှုကြောင့်လူပေါင်း 1,100 လောက်သေဆုံးခဲ့ရတယ်လို့ယာနဲ့ချီလဲထိခိုက်ဒဏ်ရာရခဲ့ပါတယ်ရှင်ဆလပီသတင်းဆောင်ပါတွေကိုတင်ပြပေးပါမယ်အမေရိကန်ပြည်ထောင်စုကအာကစားပွဲတွေမတိုင်ခင်နိုင်ငံတော်သချင်းတီးဆိုတဲ့အခါကစားသမားတချို့ဒူးထောက်ကန့်ကွက်တာနဲ့ပတ်သက်ပြီးသမ္မတထွန်းရဲ့ပြောကြားချက်ကိုလက်မခံကြောင်း NFL လို့ခေါ်တဲ့ American အမျိုးသားဘောလုံးပွဲကစားသမားတွေနှီးပြတွေနဲ့အသင်းပိုင်ရှင်တွေကတင်းကြီးတညွတ်ထဲပြောဆိုပါတယ်။တချို့အသင်းပိုင်ရှင်တွေနဲ့နှီးပြတွေကလည်းသူတို့ရဲ့ကစားသမားတွေနဲ့အတူလက်ချင်းချိတ်ပြီးတသားတည်းရှိတယ်ဆိုတာကိုပြသခဲ့ကြပါတယ်။ဒါပေမဲ့ American နိုင်ငံတော်သချင်းတီဆိုချိန်အတွင်းဒူးထောက်တာဒါမှမဟုတ်တခြားကန့်ကွက်တဲ့အပြုအမူတွေဟာတင့်တော်သလားဆိုတာနဲ့ပတ်သက်ပြီး American တွေကြားမှာလည်းသဘောထားတွေကွဲကြပါတယ် VOA သတင်းတော်ဆလဒီဇာဟူရဲ့သတင်းလွှာကိုတော့ကိုရင်နိုင်ကဆက်ပြီးပြောပြပါမယ်ရှင်တနင်္ဂနွေနေ့ကဆန္ဒပြတာတွေကတော့လန်ဒန်မှာကစားတဲ့ Baltimore Ravens နဲ့ Jacksonville Jaguars ရဲ့ပွဲမှာစတင်ခဲ့တာဖြစ်ပါတယ် Wembley ကွင်းမှာ American နိုင်ငံတော်တချင်းကိုစပြီးတော့တီးဆိုတဲ့အချိန်မှာတချို့ကစားသမားတွေကဒူးထောက်ပြီးတချို့တွေကတော့လက်ချင်းချိတ်ခဲ့ကြပါတယ် American နိုင်ငံတော်မှာကစားတဲ့ပွဲတွေမှာလည်းဒီလိုမျိုးတွေတွေ့ခဲ့ရပြီးတော့ကစားသမားတွေနီးပြတွေနဲ့တချို့အသင်းပိုင်ရှင်တွေကတသားတည်းရက်တီပြီးတော့သမ္မတထရမ့်ရဲ့ဝေဖန်မှုကိုတုံ့ပြန်ခဲ့ပါတယ်။သမ္မတထရမ့်မှာပြီးခဲ့တဲ့တောက်ကြာနေ့ကအဲလဘာမားပြည်နယ်မှာပြောကြားခဲ့တဲ့မိန်ကောအတွင်းမှာကစားသမားတချို့ကိုတိုက်ခိုက်ခဲ့ပါတယ်။ Wouldn't you love to see one of these NFL owners when somebody disrespects NFL အသင်းပိုင်ရှင်တယောက်ကကျွန်တော်တို့အလံကိုမလေးမစားလုပ်နေတဲ့သူတယောက်ကိုဆဲဆိုချိန်မောင်းပြီးတော့ဝင်ထဲကနေအခုချက်ချင်းထွက်ဖို့ပြောတာမင်းတို့အသင်းကနေထုတ်တယ်ကွာဆိုပြီးပြောတာခင်ဗျားတို့ဗမြင်ချင်းကြောက်ဘူးလားအမေရိကန်နိုင်ငံတော်သချင်းတီဆိုစင်မှာမတ်တပ်မရက်ပဲနိုင်ငံတော်အလံကိုမလေးမစားလုပ်တဲ့ကစားသမားတွေနဲ့ပတ်သက်ပြီးတော့သမ္မတထရမ့်ကအဲ့လိုတုံ့ပြန်ခဲ့တာဖြစ်ပါတယ်။စနေနေ့ကတော့သမ္မတထရမ့်ဟာအမေရိကန်ကအခုနှစ် NBA Basketball Champion Golden State Warrior အသင်းကိုအင်ဗီဒေါ်ကိုလာဖို့ဖိတ်ခေါ်တာကိုပြန်ပြီးတော့ဖျက်ခဲ့ပါတယ်။ Golden State Warrior အသင်းကနာမည်ကြီးကစားသမား Stephen Curry ကသူ့ရဲ့ဖိတ်ကြားချက်ကိုလက်ခံဖို့တွန့်ဆုတ်နေတဲ့အတွက်ပြန်ဖျက်လိုက်တာဖြစ်တယ်လို့ပြောပါတယ်။ Stephen Curry ဟာသမ္မတထရမ့်ကိုဝေဖန်တဲ့သူလည်းဖြစ်ပါတယ်။My stance is the same as it was yesterday. ကျွန်တော်ရဲ့ယက်တီချက်ကတော့မနေ့ကအတိုင်းပါပဲ။ကျွန်တော်တို့နိုင်ငံမှာဖြစ်နေတာတွေအထူးသဖြင့်သမ္မတတယောက်ဖြစ်နေကိုစားပြုပြီးတော့လုပ်နေတာတွေကကျွန်တော်တို့အတွက်အန္တရာယ်များပြီးထိခိုက်စေပါတယ်။ကစားသမားတွေနဲ့ရွေးကောက်ခံကိုယ်စားလှယ်တွေတာဝန်ရှိသူတွေကြားနိုင်ငံရေးအရသဘောမတူတာတွေကွဲပြားတာတွေရှိခဲ့ပေမဲ့တခါမှအခုလိုအခြေအနေမျိုးမကြုံဘူးလို့ Golden State Warrior အသင်းရဲ့နီးပြ Steve Kerr ကပြောပါတယ်။ I thought yesterday his comments about the NFL play NFL ကစားသမားတွေနဲ့ပတ်သက်ပြီးတော့သူတောက်ကြနေရပြောတာခုချိန်ထိသူတခြားပြောခဲ့တာတွေလိုပဲဆိုပါတယ်တကယ်ကိုဆိုပါတယ်သူပြောနေတာကရဲတွေရဲ့ရက်ဆက်ကြမ်းကြုတ်မှုတွေလူမျိုးရေးခွဲခြားတာတွေလူမျိုးရေးအရာမညီမျှမှုတွေနဲ့ပတ်သက်ပြီးတော့ငြင်းချစွာဆန္ဒပြနေကြတဲ့လူငယ်တွေပါ Washington DC ရဲ့မြို့တော်ဝန် Maria Bowser ကတော့ညီမချင်းမတူကွဲပြားခြင်းနဲ့အားလုံးပါဝင်နိုင်တယ်ဆိုတာကိုပြတာတဲ့အနေနဲ့ Golden State Warrior အသင်းကို Washington မြို့တော်ကိုလာရောက်ဖို့ဖိတ်ခေါ်လိုက်ပါတယ်။ဒါပေမဲ့ American တွေကြားမှာတော့အမြင်တွေကတော့အမျိုးမျိုးကွဲနေပါတယ်။ I agree with the president. Maybe not ကျွန်တော်ကတော့သမရနဲ့သဘောတူပါတယ်။သူပြောသလိုတော့မဟုတ်ဘူးပေါ့ဗျာ။ဒါပေမဲ့ကျွန်တော်တို့အနေနဲ့အလန်တော်ကိုပိုးပြီးတော့လေးစားသင့်ပါတယ်။ We have a First Amendment in this country and I think that ကျွန်တော်တို့နိုင်ငံမှာ First Amendment လို့ခေါ်တဲ့ American ဖွဲ့စည်းပုံပထမအကြိမ်ပြင်ဆင်ချက်ရှိပါတယ်။အဲ့ဒီပြင်ဆင်ချက်ကလူတွေကိုလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ပေးထားပါတယ်။ဒီနိုင်ငံတော်တချင်းစီဆိုတဲ့အချိန်မှာဒူးထောက်ပြီးကန့်ကွက်တာကို NFL က American ဘောလုံးသမား Colin Kaepernick ကမနစ်ကစတင်ခဲ့တာဖြစ်ပါတယ်။သူဟာပြီးခဲ့တဲ့ຫນွေဥပောက်ရာသီမှာအသင်းနဲ့စာချုပ်တက်တန်းကုံသွားခဲ့ပြီးတော့အဲ့နောက်ပိုင်းကစပြီးတော့သူ့ကိုဘယ်အသင်းကမှခေါ်ယူခြင်းမရှိသေးပါဘူးခင်ဗျာ။ဝါရှင်တန်နိုင်ငံရေးဟာဒီသတင်းပတ်အတွင်းမှာတော့အမေရိကန်အရှစ်တောင်ပိုင်းအဲလဘာမားပြည်နယ်က Republican Party အတွင်းအထက်လွှတ်တော်မှလောင်ရွေးပွဲစီကိုအာရုံစိုက်နေပါဗျ။လက်ရှိအထက်လွှတ်တော်မှ Luther Strange ပြန်ပြီးအနိုင်ရရေးကိုသမ္မတ Donald Trump ကထောက်ခံမဲဆွဲနေပါဗျ။လူမှုစစ်တမ်းတွေအရ Luther Strange ဟာသူ့ကိုရှင်ပြိုင်မဲ့ရှေးရိုးဆွဲအယူဆလက်ခံသူ Roy Moree နဲ့စာရင်ထောက်ခံမှုညွှန်နေပါဗျ။ VOA သတင်းတော် Michael Bowman သတင်းပေးပို့ထားတာဦးသိန်းထိုက်ဦးကတင်ပြပေးပါလိမ့်မယ်ရှင်။
ပြည်ခဲ့တဲ့သတင်းဘက်ကအယ်ဘာမပြည်နယ်ကိုသမ္မတဒေါ်နယ်ထရန့်သွားရောက်ပြီးလူသားစတရိတ်ကိုထဲလွတ်တော်မှာထပ်ပြီးရွေးခံရဖို့ရည်ထောက်ခံမှုပေးဖို့မဲဆွဲစည်းရုံးခဲ့ပါ Get the whole family and bring them out ဒါတို့တစ်ခုလုံးထွက်ပြီးလူသားစတရိတ်ကိုထောက်ခံမဲပေးအောင်လုပ်ကြပါလူသားရဲ့ကျွန်တော်ရဲ့ဒီညဒီမှရှိရသူတွေအားလုံးဟာအမေရိကန်နိုင်ငံကြီးရဲ့တန်ဖိုးထားမှုတွေကိုအတူတကွလက်ခံညီညွတ်ကြတဲ့သူတွေပါဒီတိုင်းပြည်အတွက်ကျွန်တော်တို့ဂုဏ်ယူပါတယ်ကျွန်တော်တို့အလံကိုကျွန်တော်တို့လေးစားတယ်အမေရိကန်ရှင်းနေကျုပ်အဖြစ်ခံထားလိုက်တဲ့ထဲလွတ်တော်မတ်ဟောင်း Jeff Sessions ရဲ့နေရာမှာအစာထုတ်ခံဖို့ရွေးကောက်ပွဲကျင်းပမှာပါ Who does the president support? President support. ကျွန်တော်ဘသူ့ကိုထောက်ခံတယ်လဲကျွန်တော်ကိုထောက်ခံပါတယ်သမ္မတရဲ့လုပ်ငန်းအစီအစဉ်တွေအောင်မြင်အောင်ဘသူကကူညီမလဲလူမှုကြီးကြပ်ရေးကိစ္စဘယ်သူသိသလဲဒတိုင်းကာဗိုကိစ္စနဲ့ပတ်သက်ပြီးသိတဲ့သူကဘယ်သူပါလဲ Republican Party အတွင်းမှာလူသား Straight ချက်ချင်းနဲ့ခဲခဲခဲရှင်းပြရမယ့်သူကပြည်နယ်တရားရုံးချုပ်တရားသူကြီးအောင် Roy Moga ဒီတိုင်းပြည်မှာကျင်းဝတ်စည်းကမ်းနဲ့ကောင်းမွန်တဲ့စိတ်ဓာတ်တွေပြန်ပြီးရှင်သန်တာကျွန်တော်တွေ့လို့ပါတယ်ရာဇဝတ်မှုလက်စားမှုအချင်းပြတ်မှုဒရေသားပြတ်ချမှုလူမှုအတိုင်းဝိုင်းကလက်မခံခဲ့တဲ့မဖွဲမရလိန်ဆက်ဆံမှုတွေနေရာအနှံ့မှာပေါ်ပေါက်လာပါတယ်ဖျားသခင်ရဲ့တိုင်းပြည်ပြန်ဖြစ်လာတဲ့အချိန်မှာလွတ်လပ်မှုနဲ့မျှတမှုတွေပြန်ပြီးတော့ခိုင်မာစေရမယ်ပြန်လည်ကောင်းမွန်စေရပါမယ်ရိုင်မိုဟာအယ်ဘာမာပြည်နယ်အထက်တရားရုံးကဖေရှားလာကိုနှစ်ကြိမ်ခံခဲ့ရပူပါတယ်မကြသေးခင်ကပဲလိန်လူချင်းလက်ထပ်ခွင့်လိုင်စင်ထုတ်မပေးဖို့ပြည်နယ်တရားသူကြီးတွေကိုညွန်ကြားခဲ့တာကြောင့်သူရာထူးကဖေရှားခံခဲ့ရတာပါဒါပေမဲ့လည်းတမန်ကျန်းစာပါအချက်တွေကိုလက်ခံတဲ့ဘာသာရေးရှေးဟိုးဆွဲအမြင်တွေကိုခိုင်မာသူဖြစ်တာကြောင့်အယ်ဘာမာလူရှေးဟိုးဆွဲအယူရှိတဲ့သူများတဲ့ပြည်နယ်မှာသူ့ကိုလူလူထောက်ခံမှုအပြည့်ရနေပါလေ။ဒါပေမဲ့လည်းရိုင်ဘိုးရွေးကောက်ပွဲမှာနိုင်ရမယ်ဆိုတာကတော့မသေးကြသေးပါဘူး။အထက်လွှတ်တော် Republican ခေါင်းဆောင် Mitch McConnell ဦးဆောင်ပြီး Alabama ပြည်နယ်ရုပ်သံကနေရိုင်ဘိုးကိုဆန့်ကျင်တဲ့ကြီးညာချက်တွေထုတ်လွှင့်နေပါလေ။ Washington နိုင်ငံကြီးမှာပြောင်းလဲအောင်သမ္မတထွန်းနဲ့အတူဘယ်သူတိုက်ပွဲဝင်မလဲ။ရိုင်ဘိုးလိုနိုင်ငံကြီးသမားတွေတော့မဟုတ်ဘူးဆိုပြီးကြော်ညာနေတာပါ။မိုးနဲ့သူ့ရဲ့ဇနီးဟာပရဟိတရမုံငွေတွေကနေဒေါ်လာတစ်သန်းယူပြီးတော့ပြေးခဲ့သူတွေဖြစ်တဲ့ခီးသွားတဲ့နေရာမှာလဲကိုပိုင်လေရင်နဲ့သွားတာမျိုးအပိုသုံးခဲ့တာတွေအများကြီးဆိုပြီးကြော်ညာထုတ်လွှင့်နေတာပါရိုင်မိုးကလည်းကြော်ညာတွေနဲ့ပြန်ပြီးတော့တိုက်ခိုက်ပါတယ်ဝါရှင်တန် DC ကနေမစ်မက်ကော်နဲ့အဖွဲ့ကငွေတွေတန်းချီသုံးပြီးမဟုတ်ဒဏ်ရာသတင်းတွေဖြန့်နေပါတယ်လိန်ညာပြောဆိုချက်တွေကိုသုံးနေပါတယ်ရိုင်မိုးဟာသူ့ရဲ့ယက်တီချက်ပေါ်ခိုင်မာတဲ့သူဖျားသခင်ကိုယုံကြည်သူဖြစ်ပြီးဖွဲ့စည်းပုံကိုကာကွယ်သူဖြစ်ပါတယ်အလုပ်ဖြစ်တာတွေကိုရေစိုးတွေကိုဖောက်ထုတ်သလိုရှင်းရအောင်မယ်အချိန်ရောက်ပါပြီလို့ကြေညာသွားခဲ့တာဖြစ်ပါလေတကယ်လို့ Roy Moore Republican Party အတွင်းအထက်လွှတ်တော်အမတ်အတွက်ရွေးကောက်ပွဲမှာနိုင်ရခဲ့ပြီဆိုရင်အလားတူလာမယ့်နှစ်ရွေးကောက်ပွဲဒီမှာတတိယပေါ်လာမယ့် Republican အမတ်တွေကိုစိန်ခေါ်မယ့်သူတွေကိုအားပေးအားမြောက်လုပ်သလိုဖြစ်သွားလိမ့်မယ်ဆိုပြီးအထက်လွှတ်တော် Republican ခေါင်းဆောင် Mitch McConnell နဲ့ခြားသူတွေစိုးရိမ်နေကြပါလေအင်္ဂါနေ့ပါတီတွင်ရွေးကောက်ပွဲမှာဘသူပဲနိုင်ရရလာမယ့်ဒီဇင်ဘာအယ်ဘာမာပြည်နယ်အထက်လွှတ်တော်ရွေးကောက်ပွဲအတွင်းဒီမိုကရက်ဘက်ကကိုယ်စားလှယ်ဒေါက်ဂျုန်းစ်ကိုအနိုင်ရဖို့အတွက်ရှင်းပြန်ရမှာဖြစ်ကြောင်းပါခင်ဗျာမြန်မာဘက်ကနေဘင်္ဂလားဒေ့ရှ်ဘက်ကိုဆူလိုက်ထွက်ပြေးကြတဲ့ရိုဟင်ဂျာမွတ်စလင်တွေရဲ့အခြေအနေဟာကမ္ဘာမှာအရေးကြီးဆုံးအရေးပေါ်အခြေအနေဆင်ရောက်နေပြီလို့ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးဖိလစ်ပိုဂရန်ဒီကမနေ့ကသတိပေးပြောကြားလိုက်ပါတယ်။ဘင်္ဂလားဒေ့ရှ်နယ်စပ်ကဒုက္ခသည်စခန်းတွေကိုကိုယ်တိုင်သွားရောက်ကြည့်ရှုတဲ့ဖိလစ်ပိုဂရန်ဒီကကော့ဆက်ဘဇားမှာသတင်းထောက်တွေနဲ့တွေ့ဆုံပြီးပြောကြားချက်တွေကိုမှတ်အင်ကျင်းနိုင်ကအကောင်းဆုံးတင်ပြမှာပါရှင်။ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးဖိလစ်ပိုဂရန်ဒီဟာဘင်္ဂလားဒေ့ရှ်အရှေ့တောင်ပိုင်းရိုဟင်ဂျာဒုက္ခသည်စခန်းတွေရှိရာကိုစနေနေ့ကစတင်ရောက်ရှိခဲ့တာပါသူကိုယ်တိုင်ဒုက္ခသည်တွေနဲ့တွေ့ဆုံမေးမြန်းခဲ့တာနဲ့ပတ်သက်လို့မနေ့ကသတင်းတောက်တွေနဲ့တွေ့ဆုံရမှာအခုလိုပြောကြားခဲ့ပါတယ် I spoke to many ခုပဲရောက်လာတဲ့ဒုက္ခသည်အများစုနဲ့ကျွန်တော်စကားပြောခဲ့ပါတယ်သူတို့လိုအပ်နေတဲ့အကူအညီအတိုင်းအတာပမာဏဟာမယုံကြည်နိုင်လောက်အောင်အလွန်အလွန်ကိုများပြားနေတာကိုကျွန်တော်အံ့အားသိမိတယ်လို့ပြောပြစီသူတို့အတွက်အလုံးလိုအပ်နေပါတယ်ကျွန်တော်ပြောခဲ့သလိုအစားအစာရေတန့်အမိုးအကာတင့်လျော်တဲ့ကျန်းမာရေးဆောင်ရှားမှုအဖြစ်နိုင်ဆုံးအဓိကအရေးတကြီးလိုအပ်နေတာကတော့တင့်တင့်တဲ့နေရာထိုင်ခင်းရှာဖွေပေးဖို့ပဲဖြစ်ပါတယ်ဒါ့အပြင်ဩဂုတ်လ25ရက်နေ့နောက်ပိုင်းထွက်ပြေးလာတဲ့မြန်မာနိုင်ငံကရိုဟင်ဂျာဒုက္ခသည်ပေါင်းဟာ 4,300 လောက်ရှိနေပြီလို့သူကထပ်မံအတည်ပြုပြောကြားခဲ့ပါတယ်ဒီဒုက္ခသည်တွေရဲ့ရုပ်ပိုင်းသာမကစိတ်ပိုင်းဆိုင်ရာဒဏ်ရာဒဏ်ချက်တွေဟာအတော်လေးကိုဆိုရပြီးဒါတွေကိုကုစားဖို့နှိမ့်နဲ့ချီကြာမြင့်မှာဖြစ်တယ်လို့လည်း Mr. Grandy ကပြောပါတယ် Some of them have physical scars wounds တချို့ဆိုရင်ခန္ဓာကိုယ်မှာဒဏ်ရာဒဏ်ချက်တွေရှိနေပြီးဒါတွေဟာသူတို့ထွက်မပြေးခင်အနာတရ
ဖြစ်လောက်တဲ့အထိသူတို့ခံစားခဲ့ရတာပါဒါပေမဲ့သူတို့ရဲ့နှလုံးသားရဲ့စိတ်အတွင်းထဲမှာတည်ဆောင်လာတဲ့စိတ်ပန်းဆိုင်ရာဒဏ်ရာဒဏ်ချက်တွေဟာနောက်နှစ်အနည်းငယ်ကြာတဲ့အထိကုစားပေးဖို့အလွန်ခက်ခဲပါလိမ့်မယ်ဒုက္ခသည်တွေတွေ့ကြုံခဲ့ရတဲ့အခြေအနေဟာကုလသမဂ္ဂကဒုက္ခသည်အဖြစ်သတ်မှတ်ထားတဲ့အခြေအနေထက်တောင်ပိုပြီးဆိုးရွားနေတယ်လို့ဖီလီပိုဂရန်ဒီကအခုလိုပြောပါတယ် The stories that we have heard ကျွန်တော်တို့ကြားခဲ့ရတဲ့အကြမ်းဖက်မှုအဖြစ်အပျက်တွေဟာတကယ့်ကိုကြောက်စရာကောင်းပြီးဝမ်းနဲ့ကြေကွဲစရာလည်းကောင်းပါတယ်သူတို့တွေကိုဒုက္ခသည်တွေအဖြစ်ကျွန်တော်တို့သတ်မှတ်ချက်တွေထက်တောင်သူတို့အခြေအနေဟာအလွန်ဆိုးပါတယ်ဒါကြောင့်နိုင်ငံတကာရဲ့အကာအကွယ်ပေးမှုကိုသူတို့ခံစားရပါတယ်။ဒါ့အပြင်အခုလိုဒုက္ခသည်တွေအစုလိုက်အပြုံလိုက်ထွက်ပြေးရတဲ့အကြောင်းရင်းဟာအကျန်းဖတ်မှုတွေကြောင့်ဖြစ်ပြီးဒီအကျန်းဖတ်မှုတွေကိုချက်ချင်းအမြန်ဆုံးရပ်ဆိုင်ဖို့ကုလသမဂ္ဂမဟာမင်းကြီးကမြန်မာအစိုးရကိုတိုက်တွန်းခဲ့ပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတော့စက်တင်ဘာလ9ရက်နေ့နောက်ပိုင်းလုံခြုံရေးတပ်တွေရဲ့နယ်မြေရှင်းလင်းရေးတွေကိုရပ်ဆိုင်ထားတယ်လို့ပြီးခဲ့တဲ့သတင်းပတ်အတွင်းပြောကြားခဲ့ပါတယ်ရှင်။ဒီသတင်းပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာတော့မြန်မာနိုင်ငံရေလောကမှာသုံးလုံးတဲ့ ETM အသုံးတချို့ကိုဒေါ်လာလတန်းကဂျော့ဂျ်ဂရိုနဲ့အတူတင်ပြထားပါတယ်ရှင်မင်္ဂလာပါအမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်ကနေကြိုဆိုပါရစေမင်္ဂလာပါ Welcome to English American Style ဒီတစ်ပတ် English American Style ကန်တာမှာမြန်မာနိုင်ငံရေလောကမှာသုံးနှုန်းနေတဲ့ idiom အသုံးချုပ်ကိုတင်ပြပေးမှာမို့ပထမဦးဆုံးတင်ပြပေးမယ် idiom အသုံးကတော့ to get under someone's skin ဖြစ်ပါတယ် to get under ကအောက်ကိုရောက်စေတာ someone's ကလူတူတယောက်ရဲ့ skin ကအရေးပြဆိုတော့သူတို့ရဲ့ဓာတ်ရိုက်အသေးပဲကတော့လူတူတယောက်ရဲ့အရေးပြအောက်ကိုရောက်တာဖြစ်ပါတယ်လူတူအနေနဲ့သူ့အသားကိုအကောင်တကောင်ကလာကိုက်လို့နာသွားမင်းရမယ်စသဖြင့်ခံစားချက်တွေရှိမှာမို့အဲ့ဒီလူအနေနဲ့စိတ်တူမိမှာတော့အမှန်ပါပဲ ADM ဆိုရဲတော့ဗိုက်ဒေဘေကလည်းဒီသဘောပါပဲ to get under your skin ဆိုရင်တခုခုကြောင့်လူတူဦးကိုစိတ်တိုးစေတာခံရခက်စေတာစိတ်ထဲမကြေမချမ်းဖြစ်စေတာကိုဆိုလိုတာဖြစ်ပါတယ် American သတင်းမီဒီယာအများစုကသမ္မတ Donald Trump အကြောင်းရေးသားထောက်ပြကြရမှာအများအားဖြင့်ကသူ့ကိုဝေဖန်တာတွေဖြစ်တဲ့အတွက်ကြောင့်မကြာခဏသမ္မတ Trump အနေနဲ့လည်းစိတ်တိုးပြီးတုံ့ပြန်လေးရှိတာဖြစ်ပါတယ်ဒါပေမဲ့သူ့ကိုအင်ပီရိုရရှိချုပ် John Kelly ကထိန်းချုပ်နေတယ်ဆိုတဲ့သတင်းဟာသူ့သိက္ခာကိုထိခိုက်စေတယ်ဆိုပြီးသူ့ကိုအခမ်းအခဲဆုံးစိတ်အတူဆုံးဖြစ်စေတယ်လို့ Washington Post သတင်းစာကြီးကထောက်ပြရမှာ The media narrative that really gets under Trump's skin လို့ရေးသားခဲ့တာဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Jane's nagging really got under her husband's skin.ချင်းကအမြဲတမ်းပူညာပူညာလုပ်တဲ့အတွက်ဒါဟာသူ့ခင်မွန်းကိုတကယ်ပဲစိတ်တူစီတယ်လို့အဓိပ္ပာယ်ရပါတယ်။ဥပမာကိုနောက်တစ်ခါလေ့လာကြည့်ကြရအောင်ပါ။ Jane's nagging really got under her husband's skin. ကိုဆက်လက်တင်ပြပေးမယ်။ ADM အသုံးကတော့ throw in the towel. ဖြစ်ပါတယ်။ throw in ကအထည်ကိုပြစ်သွင်းလိုက်တာ။ the towel ကမျက်နှာသုတ်ပွားဖြစ်ပြီးစစခုခုရဲ့တရားအဓိပ္ပာယ်ကတော့မြန်နတ်ဘွားကိုအထဲကိုပြည်သွင်းလိုက်တာဖြစ်ပါတယ်ဒီအသုံးကလက်ဝေထိုးဘက်ကနေဆင်းသက်လာတာပါနီးပြတူအနေနဲ့သူ့ရဲ့လက်ဝေသမားဟာပြိုင်ဘက်ရဲ့လက်သီးလုံးတွေကိုဇက်တိုက်မိနေလို့အလူးလဲခံနေရတယ်ပွဲဆက်မထိုးနိုင်တော့ဘူးလို့ယူဆရင်မြန်နတ်ဘွားကိုကျိုးဝိုင်းအောင်ပြစ်ချလိုက်ပြီးအရှုံးပေးတဲ့လက္ခဏာကိုပြသတဲ့အလေးကနေဆင်းသက်လာတာဖြစ်ပါတယ် ADM ဆိုတဲ့တော့ဗိုက်ဒီဘဲကတော့နေစဉ်ဘဝမှာနိုင်ဖို့အောင်မြင်ဖို့အခြေအနေမရှိလို့လက်မြောက်အရှုံးပေးပြီးဆက်မလုပ်ချင်တော့ဘူးဆိုရင်ဒီ idiom ကိုရည်ညွှန်းသုံးတာဖြစ်ပါတယ်။သမ္မတ Trump ကရွေးကောက်ပွဲမဲဆွဲလှုပ်ရှားခြင်းကဥပမာကဲလို့ခေါ်တဲ့ဈေးနှုန်းသက်သာတဲ့ကျန်းမာရေးပြည့်စုံဆောက်ရှောက်မှုအစီအစဉ်ကိုအစားထိုးဖို့ဒါမှမဟုတ်ပြင်ဆင်ဖို့ပြီးခဲ့တဲ့ခရီးကိုလက်တွေလှုပ်ဆောင်ပေးရမယ့်တာဝန်က Republican အမတ်တွေပေါ်ကြားရောက်တာဖြစ်ပါတယ်။ဒါပေမဲ့လွှတ်တော်တွင်မှ Democrat အမတ်အားလုံးအပြင် Republican အမတ်တချို့တို့ကပါဒါကိုလက်မခံနိုင်ကြကြတဲ့အတွက်ကြောင့်အဓိကတာဝန်ရှိတဲ့ Republican မှခေါင်းဆောင်တွေကဥပမာကဲကိုအစားထိုးဖို့ဒါမှမဟုတ်ပြင်ဆင်ဖို့ကြိုးပမ်းမှုကိုလက်မြောက်ရှုံးပေးရမယ့်အခြေအနေမှဆောက်ရောက်နေတာဖြစ်ပါတယ်။ဒါကြောင့်လည်း Washington Post သတင်းစာကြီးက Are Trump and Republicans finally throwing in the towel on Obamacare လို့ခေါင်းကြီးတက်ပြီးမေးခွန်းထုတ်ခဲ့တာဖြစ်ပါတယ်။ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။Ethnic leaders should not throw in the towel in their efforts for peace in Myanmar. ဒ
တိုင်းသားခေါင်းဆောင်တွေအနေနဲ့မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးကိုရရှိဖို့ကြိုးပမ်းရမှာလက်လျှော့အရှုံးမပေးသင့်ဘူးလို့ဒီပေရပါတယ်။ဥမာဦးနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ Ethnic leaders should not throw in the towel in their efforts for peace in Myanmar. ခုနောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ to ride out something ဖြစ်ပါတယ်။ to ride out something ah to write ga sira out ga apin be something ga tuk khu phit bi suk su phun ga dai yai de be ga ro tuk khu ko apin be ko yauk aw si da phit par de di thong ga pin ne pin ma tin mo rwi mong dai lan chaung ma cha ni da so yin mong dai ko shaung ma la mong dai ko yin sain phyat jaw ma la so de yue lan shi ya ma de chu ro ga mong dai ko yin sain me lu song phyat bi chu tin ka kwe mu rwi yu ga mong dai dan ko cha chan khan aw aw myin swa phyat jaw nai ga de phyat kan ni di thong sin tin la da phit par de idiom ဆိုတဲ့တော့ဘာဒီဘက်ကလည်းတိမ်မကွာထားပါဘူးပြဿနာအခက်ခဲအန္တရာယ်ကိုတတ်တည်ရှိရှိရင်ဆိုင်ကြော်ဖြတ်ဖို့ကြိုးပမ်းတာကိုဆလိုတာဖြစ်ပါတယ်ဒီအသုံးကိုကြာတိမီကဖလော်ရီဒါပြည်နယ်ကိုမုန်တိုင်းဆင်လေးရှိတဲ့ Hurricane Irma ဝင်တိုက်မဲ့အခြေအနေမှာသက်ဆိုင်ရာအာဏာပိုင်တွေကမုန်တိုင်းလမ်းသိနေတဲ့မြို့တွေကလူတွေကိုဘေးကင်းရာကိုရွှေ့ပြောင်းခိုးလုံဖို့ညွှန်ကြားချက်ထုတ်ခဲ့ပြီးမယ်လို့လည်းလိုက်နာတဲ့လူတွေရှိသလိုမလိုက်နာတဲ့လူတွေလည်းရှိခဲ့ပါတယ်။ရေးအစားအသောက်စားသဖြင့်တို့ကိုစုဆောင်ပြီးကိုယ်အိမ်မှာပဲမုန်တိုင်းတံကိုကြံ့ကြံ့ခံကြမယ်လို့ဆုံးဖြတ်ခဲ့ကြတဲ့အိမ်ပိုင်ရှင်တွေလည်းရှိခဲ့ကြကြောင်းသတင်းမီဒီယာတွေက Homeowners prepare to ride out storm လို့ရေးသားခဲ့ကြတာဖြစ်ပါတယ်။ဒီသုံးနှစ်ပတ်သက်တဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ။ There was a big storm, but the ship luckily managed to ride it out.မုန်တိုင်းကအင်အားကြီးပြီးမဲ့လို့လေတင်မောကကံအားလျော်စွာဘေးမတီရမခအန်ဒီယေဂိုရင်ဆိုင်ကျော်လွှားနိုင်ခဲ့တယ်လို့ဒီပေရပါတယ်။ဥမာဦးနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ There was a big storm, but the ship luckily managed to ride it out. Cool English American Sir, American English Assassin မှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ to get under someone's skin, throw in the towel, to ride out something.တို့ဖြစ်ကြပါတယ် English American Side American 3 English စာစီစဉ်ကို VOA မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ခန်းစာစာဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်ဒီစီစဉ်ကို Video ကနေလည်းဖန်ယူနှားစင်နိုင်ပါတယ် VOA မြန်မာပိုင်းရဲ့ Website လိစာကတော့ burmese.voanews.com ဖြစ်ပါတယ်ရှင် Thank you for watching. See you next time. English American Side English စာစီစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင် ဒီနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။နိုင်ငံရှိနိုင်ငံကခီးသွွားတွေအမေရိကန်ပြည်ထောင်စုတွင်ဝင်ရောက်ခွင့်အပေါ်ကန့်သက်ချက်တွေပြဋ္ဌာန်းလိုက်တဲ့ခီးသွွားလာခွင့်တားမြစ်မှုပြင်ဆင်ချက်ကိုမနေ့တနင်္ဂနွေနေ့ကအမေရိကန်သမ္မတဒေါ်နယ်ထရမ့်လက်မှတ်ရေးထိုးထုတ်ပြန်လိုက်ပါတယ်။ဒီကန့်သက်ချက်တွေကအောက်တိုဘာလ18ရက်နေ့ကနေစတင်တက်ရောက်မှုရှိမှဖြစ်ပြီးတော့ချက်၊အီရန်၊လေဗီယာ၊မြောက်ကိုရီးယား၊ဆီးရီးယား၊ဗင်နီဇွဲလားနဲ့ရင်းမြစ်နိုင်ငံတွေကပြည်သူတွေအပေါ်တက်ရောက်မှုရှိမှပါရှင်။ရခိုင်ပြည်နယ်မောင်နှောမြို့နယ်ရဲဘော်ကြကျေးရွာအနီးမှာ ARS အစွန်းရောက်အကျဉ်းဖက်သမားတွေတိုက်ခိုက်တပ်ဖြတ်တာခံခဲ့ရတဲ့ဟိန္ဒူဘာသာဝင်ရုပ်အလောင်း45လောင်းကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကတွေ့ရှိထားတဲ့အကြောင်းနဲ့ပျောက်ဆုံးနေသူ63ယောက်ရှိတဲ့အကြောင်းရခိုင်ပြည်နယ်ရဲမှူးကြီးက VOA ကိုပြောဆိုပါရတယ်။ရခိုင်ပြည်နယ်ဘူးသီးတောင်နဲ့မောင်တော်ဒေသတွေမှာဩဂုတ်လ25ရက်နေ့ကလုံခြုံရေးကင်းစခန်း30ကျော်ကို ARS လို့ခေါ်တဲ့အကျဉ်းဖက်သမားတွေဝင်ရောက်တိုက်ခိုက်မှုရဲ့နောက်ဆက်တွဲအဖြစ်ရခိုင်ပြည်နယ်အတွင်းပြည်ပခါတွေတချို့ပြန်ဖြစ်ပွားခဲ့တဲ့အကျဉ်းဖက်မှုအစပိုင်းမှာမွတ်စလင်လက်နက်ကိုင်အဖွဲ့တွေကတက်ပြခဲ့တာဖြစ်ကြောင်း writers တင်မှာဖော်ပြထားပါတယ်။သတင်းအကျဉ်းချုပ်ကိုတင်ပြခဲ့တာပါရှင်။ဒီကနေ့ညနေအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VOA အစီအစဉ်ကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ထမှန်ထုတ်လွှင့်ပေးပါရစေ။ VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လင်းချမ်းမြေကြပါစေရှင်။